ဟောင်ကောင်မှာလုံခြုံရေးဥပဒေသည်ပြဋ္ဌာန်းဖို့တရုတ်အစိုးရကစီစဉ်နေတဲ့အပေါ်ကမ္ဘာတစ်လွှားရှိအထင်ကရနိုင်ငံရေးသမား200နီးပါးကရှုတ်ချထားပါတယ်။ဥရောပ၊အာရှ၊မြောက်အမေရိကနဲ့အော်စတြေးလျမှနိုင်ငံရေးသမားတွေလက်မှတ်ထိုးရှုတ်ချထားတဲ့ထုတ်ပြန်ချက်မှာတရုတ်ရဲ့လွှတ်ပြက်ကဟောင်ကောင်ရဲ့ကိုယ်ပိုင်အုံချုံခွင့်ဥပဒေစိုးမိုးရေးနဲ့အခြေခံလွတ်လပ်ခွင့်တွေကိုလုံးဝထိပါလိုက်တာလို့ဆိုထားပါတယ်။ဟောင်ကောင်မှာနိုင်ငံတော်ပုံကန်မှုနဲ့နိုင်ငံတော်ကိုအကြီးညိုပြန့်အောင်လုပ်မှုတွေကိုတားမြစ်မဲ့ဥပဒေသည်တရက်ပြဋ္ဌာန်းဖို့တရုတ်အစိုးရကကြိုးပမ်းနေပြီးတရုတ်ကိုလိုလားတဲ့ဟောင်ကောင်အုပ်ချုပ်ရေးမှူးကာရီလန်ကဒီဥပဒေကိုအပြေအဝထောက်ခံနေပါတယ်။ဟောင်ကောင်အုပ်ချုပ်ရေးမှူးဟောခရစ်စတိုဖာပတ်တန်နဲ့ဗြိတိန်နိုင်ငံသားဝင်ကြီးဟောင်းမယ်ကွန်ရစ်ကင်တို့မူကြမ်းရေးတဲ့တရုတ်အစီအစဉ်ရှုတ်ချရေးထုတ်ပြန်ချက်မှာနိုင်ငံပေါင်း23နိုင်ငံမှနိုင်ငံရေးသမား186ဦးပါဝင်လက်မှတ်ထိုးထားပါတယ်။ထုတ်ပြန်ချက်ထဲမှာဟောင်ကောင်မှာတရုတ်ထောင်လန်းရေးအဖွဲ့တွေအခြေစိုက်ခွင့်ပြုတဲ့အခုလုံခြုံရေးဥပဒေသင်ဟာ1998ခုနှစ်မှာတရုတ်လက်အောက်ကိုဟောင်ကောင်ပြန်ရောက်သွားစဉ်ကတရုတ်ဗြိတိန်ပူးတွဲကြေညာချက်ကိုပြောင်ပြောင်တင်တင်ချိုးဖောက်တာလို့လည်းဖော်ပြပါရယ်ပြည်မာကြီးကိုရာဇဝတ်သားလွှဲပြောင်းခွင့်ပြုရေးဥပဒေကြမ်းပြဋ္ဌာန်းဖို့ကြိုးပမ်းချက်နဲ့ပတ်သက်ပြီးဟောင်ကောင်မှာမနစ်ကလာနေချီဆန္ဒပြမှုတွေပေါ်ပေါက်ခဲ့ကတရုတ်အစိုးရဘက်ကတော့အခုပြဋ္ဌာန်းဖို့လုံနေတဲ့လုံခြုံရေးဥပဒေသစ်ကအနာဂတ်မှာအဲ့ဒီလိုဆန္ဒပြမှုတွေမဖြစ်အောင်တားဆီးအပြစ်ပေးဖို့ဖြစ်တယ်လို့ဆိုပါရယ်ဥပဒေသစ်မူကြမ်းအရာဟောင်ကောင်ဟာအမျိုးသားလုံခြုံရေးကိုအစိမ်းမြင့်တင်ရမှာဖြစ်ပြီးလိုအပ်ပါကတရုတ်ဘက်ကထောင်လန်းရေးအဖွဲ့တွေကဟောင်ကောင်မှာအခြေလာဆိုင်မှာဖြစ်ပါတယ်။ဒါကြောင့်ဟောင်ကောင်ထောင်လန်းရေးတွေအပြင်တရုတ်ထောင်လန်းရေးအေဂျင်စီတွေလည်းဟောင်ကောင်မှာရှိလာနိုင်ပါတယ်။ဒီဥပဒေကိုတရုတ်ဥပဒေပြုလွှတ်တော်အမျိုးသားပြည်သူ့ကွန်ဂရက် NPC ကနှစ်ပတ်လည်အစည်းအဝေးအဆုံးသတ်မေလ28ရက်မှာမဲခွဲမယ်လို့ယူဆရပြီးထိတ်ဆုံးအာဏာပိုင်အဖွဲ့ဖြစ်တဲ့ NPC အမြဲတမ်းကော်မတီထံဆက်လက်တင်ပြကအဲ့ဒီအဖွဲ့ကနောက်ဆုံးအတည်ပြုပြီးဇွန်လကုန်မှာဥပဒေထုတ်ဖွဲ့ရှိပါတယ်။